ည်းဆိုင်မလူတွေအများကြီးပဲထားပြီးဒီပွဲကိုပြေးလာကျဆိုင်ဟဲ့ပြောတယ်အဲ့လိုလေ customer အများကြီးတွေ့ရသူတွေနဲ့စကားတွေပြောပြောနေရပဲအဲ့လိုပါတော့သူတို့လည်းကြိုက်ကြတယ်လေဒီဒီအနုမညာနဲ့ပတ်သက်ပြီးတော့လာအားပေးကြဆိုတော့သူတို့လာဟာလေရွေးပြန်နောက်ပြီးတော့တခါကြရင်ဘလို့ပြောလဲဆိုတော့ customer တွေအပြင်ကလူတွေလာပါဟိုးနေတွေကလည်းလာဝယ်ကြတခါကြဟိုးနတ်မောက်ကတော့ပါအဲ့လိုမျိုးထိရနေဒီဒီကုတ္တကလေးလာဝယ်ကြလူမျိုးတွေလည်းကြုံမှုတယ်အဲ့ဒါကိုကလည်းသူတို့အခုမင်္ဂလာဆောင်အချိန်လည်းနေတာကိုကလည်းသူတို့စိတ်ထဲကနေလက်လက်လဲလဲပေါ့နော်အာဒါလေးနဲ့ဒါလေးနဲ့စင်ဘလို့လှတာအာဒီလိုလေးဝင်တော့လှတကယ်စိတ်ထဲလက်လက်လဲလဲနဲ့ကိုသူတို့လုတ်ပေးတာအဲ့တော့သူတို့ကလည်းချိန်နှမှုရရယ်ကိုလည်းကုသိုလ်ရရယ်လေဟိုကိုကြောင့်သူတို့လှသွားရယ်ဆိုလို့ရှိရင်အရန်ပြော်ဖို့ကောင်းတယ်လာသည်အကုန်လုံးကဓာတ်ပုံရိုက်ပြီးမှပြန်ကြအဲဆိုင်ထက်ထက်ထက်ရတယ်ထက်ထက်ထက်ရတယ်ဆိုင်တော်ပစ္စည်းပြတ်တယ်ပစ္စည်းပြတ်တော့ဒီလိုဟိုပစ္စည်းအများကြီးထက်ထက်ဖြစ်ရဟုတ်အခုလုတ်နေပြီဒီလိုဒီဇိုင်းနဲ့ပေါ့နော်မင်းသမီးဒီဇိုင်းနဲ့ပစိုးတွေထွက်ဖို့အစီအစဉ်ရှိတယ်နောက်ပြီးတော့မင်းသမီးနာမည်နဲ့ဒီ Expo ရဲ့ဒီမင်းသမီးဆိုတဲ့ဒီပေါ့နော်ကိုယ်ပိုင်ဒီဇိုင်းတွေပေါ့နော်အဲ့ဒါတွေကလည်းအရောင်းကကုန်သွားတဲ့အတွက်ကြောင့်အခုထပ်ပြီးတော့လုတ်နေရအဲ့လိုမျိုးအများကြီးပဲထပ်လုတ်ဖြစ်တယ်ဟုတ်အဲပစိုးကတော့ဒါမင်းသမီးပို့တဲ့အတိုင်းဆိုပစိုးကလည်းမပါမဖြစ်ပေါ့နော်အကုန်လုံးအားလုံးဝိုင်းစဉ်းစားတာအဲပစိုးထုတ်ချင်တယ်ဆိုဒီကြီးကလည်းပြောတယ်အကုန်လုံးပေါ့နော်အားလုံးဝိုင်းပြီးတော့စဉ်းစားကြတာပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်ဒီလိုဆိုရင်အဲဒီထွက်မယ်ဆိုရင်ဒီလိုရတော့ကိုယ်ဒီဇိုင်းနဲ့ကိုယ်ဆိုရင်တော့ဒီလိုမျိုး hot shot လုပ်လိုက်မှာပါနော်ဒါလုပ်လို့မရဘူးလေသူတို့ကမြန်မာဝတ်စုံဆိုတာလေမြန်မာဆန်ဆန်ရင်လေးတွေပဲအဲ့လိုပဲစဉ်းစားမှာပါဟောသူနဲ့လိုက်တဲ့ပုံစံပါနော်ဟာအဲဖနက်တော့ကဒီဇိုင်းတော့ဆွဲပေးတယ်မဲ့အရှိတခါပဲဆွဲပေးဘူးတယ်နောက်ပိုင်းကျတော့အဲ့လိုပေါ့နော်ဟိုတိတ်မလုပ်ပေးပြစ်လိုက်ရဘူးအဲအဲ့လိုဆိုတော့အခုဒီဟာကျတော့ဒီဇိုင်းဆွဲရဲဆိုရတဲ့ဘယ်အစင်လေးနဲ့ဘယ်အစင်လေးနဲ့ဘယ်လိုမျိုးလေးဆိုတာ idea ဝိုင်းပေးကြတာအဲ့လိုမျိုးအခုကကျတော့ညီမတွေကအကုန်လုံးအမှုညာသမားတွေဖြစ်နေတော့တယောက် idea တစ်မျိုးစီနဲ့၄ယောက်ပေါင်းလိုက်တော့အရင်ညာသွားတာအဲ့လိုမျိုးဆိုတော့ဒါစီလုံးချင်းဒီအင်အားပေါ့နော်အဲ့တော့အဲ့ဒါမတ်တာဟောပေးချရဲဆိုတော့မာကြီးကသူကြိုက်တာလေးပြရဲဒါပေမဲ့သူကကျဆိုင်စိတ်မထိုင်တော့လေဆိုတော့ customer ကြိုက်တဲ့ဟာလေးနဲ့ပြန်ရွေးပဲသူ idea ကြအရန်ကောင်းတယ်လေသူက manage ပိုင်းရောဘလို့ဆိုတာကိုအငယ်တွေကိုအမြဲတမ်းဟိုညှို့မိတယ်ဘလို့တော့မဘလို့တော့နင်တို့ဘာလုံးတော့ဘလို့အဲ့နေပြီနော်ဆိုရင်အမြဲတမ်းတင်ပေးတယ်အဲ့လိုင်းညှို့တိုင်းသွားတာပါအဲအဲ့ဒါတော့စူးစမ်းနေရတော့မထင်တာပဲအဲဒီနေ့ထက်မှယူနောက်ထက်မှဝေးပါပေါ့ဒါပဲတော့အခုတချင်းလေးတွေကတော့ဟို album မဲထုတ်ချင်တဲ့စိတ်ရှိရဲ့အဲ့ဒါကြောင့်မလို့ album မဲထုတ်ရင်ကောင်းမလားတချင်းတစ်ပုတ်ချင်းစီဘလို့ပြန်ထုတ်ရင်ကောင်းမလဲဆိုပြီးတော့အဲစဉ်းစားနေရဲ့အဲ့ဒါလေးပြီးတော့အခုဒီတိတို့show ပွဲလေးတွေဆိုဖြစ်တယ်ဒီကဟိုပွဲလေးတွေဆိုဖြစ်တယ်လူပွဲလေးတက်ဖြစ်တယ်လူမင်းညာနဲ့ပတ်သက်ပြီးတော့ဟုတ်အဲ show တွေလည်းသွားဖြစ်တယ်လာ show ပတ်တွေလည်းသွားဖြစ်ရဲ့နောက်တောင်ကြီးပတ်တွေလည်းသွားဖြစ်ရဲ့ဟုတ်အဲရန်ကုန်ပြည်သက်ကကြတော့လဲဟိုတော်တော့သတင်းချုပ်ပွဲတော့ဆိုဖြစ်တယ်တခြားတော့လူပွဲတွေကတော့ရန်ကုန်မှာ show ပွဲနေတာ ਉ နော်ဟုတ်ဒီတိလည်းအဲ့လိုပွဲကြီးပွဲကောင်းဆိုရင်ရန်အင်တိုင်းအားတိုင်းနဲ့ရန်ဆိုချင်ပါသေးရဲ့ဟုတ်ဒါတော့ဒီတရားကိုဒီဘက်ကအမျိုးတွေနဲ့မောင်နှမတွေနဲ့ပေါင်းခွင့်တာဆိုတော့ဒီဟာပိုးတယ်လိုက်တယ်ဆိုတော့ဖွင့်မှာ तू ကအားပေးတယ်လိုတဲ့ဟာအကုန်လုံးနောက်ကနေအကုန်ပတ်မို့ပေးရဲအဲ့လိုမျိုးတော့အကုန်လုံးပေးတယ် तू လည်းသူစီပါရင်းနဲ့ तू ဆိုတော့အကုန်လုံးတော့ဝင်ပါနိုင်အောင် तू ကြံပေးတယ်ဒါပေမဲ့အများကြီးလည်းကြံပေးကြမလို့ကိုရဲ့ဒီဘက်ညီမတွေအကုန်လုံးဝိုင်းစုပြီးလောက်ကြတာဆိုတော့လေဟုတ်အဲ့လိုမျိုးအဲအခုကတော့သူခီးထွက်နေတာဆိုတော့တချို့အချိန်တွေဒီလှုပ်ရှုပ်နေတဲ့အချိန်ဆိုသူခီးထွက်နေတော့တိတ်ပြီးတော့ညှိစရာအများကြီးမရှိဘူးပေါ့နော်ဒီအပိုင်းလှုပ်ရှုပ်နေတဲ့အချိန်မှာ तू ကလည်းခီးရောက်နေတော့ဆိုတော့ तू လည်းလှုပ်ရှုပ်ကိုလည်းလှုပ်ရှုပ်ဆိုတော့တိတ်တောင်မတွေ့ရအောင်အဲ तू တော့အခု तू ကခီးသွားနေမှာမပြန်အောင်ပါဟုတ်အဲ့မော်ဒါတော့လူတိုင်းနေမှာပေါ့နော်သူ့ပေါ်ကကြတော့အရင်တော့ကကြတော့လည်းကြီးစားပေါ့နော်ချစ်သူခင်မုန်းပါနော်အဲအိမ်နောက်ကျသွားချစ်သူခင်မုန်းဆိုကြထမောင်းနှမလိုမျိုးလည်းဖြစ်လာတယ်အာကိုစရာပေါ့နော်ကို့အဖေလိုမျိုးအကိုလိုမျိုးအရင်လည်းအာကိုလာတယ်အဲ့လိုမျိုးအရာရာတို့တော့နည်းနည်းပိုအာကိုလာလို့စိတ်ကိုပြန်လျှော့နေရမဟုတ်လို့ရှိရင်တော့ဒါသိရမလားအဲ့လိုဖြစ်နေမှာဆိုလို့ဟုတ်အဲကိုကလည်းနေရာဆုံးကလိုတတ်တာချစ်တာတော့အရင်ချစ်တယ်တော့ကိုရောပဲ